အခုပြောပြမယ့်အကြောင်းအရာလေးက Excel ပေါ်မှာပေါ့နော် Excel နဲ့ dashboard ကိုဘယ်လိုသွင်းမလဲဆိုတာပြောပြပေးမယ်နော်အဲ့တော့ C4 ကွက်ကနေစပြီးတော့မှ date ဆိုတာလေးရိုက်ထည့်ပေးမယ်ပြီးရင် type ရိုက်ထည့်ပေးမယ်ပြီးရင် description ရိုက်ထည့်ပေးမယ် description ရိုက်ထည့်ပေးမယ်နောက်တစ်ခါကျတော့ reference ရိုက်ထည့်ပေးမယ်နောက်တစ်ခါ analysis ရိုက်ထည့်ပေးမယ်နောက်တစ်ခါကျတော့ value ဆိုတာကိုရိုက်ထည့်ပေးမယ်အဲ့ဒါပြီးရင်ဘယ်အထိ selection ပေးလိုက်မလဲဆိုတော့ H19 ထိ select ပေးမယ် H19 ထိ select ပေးပြီး insert ထဲက table ကိုသွားမယ်ပြီးရင် my table has headers မှာအမှန်ချစ်မယ်ပြီးရင် okay လို့လုပ်လိုက်မယ်သူနဲ့သက်ဆိုင်တဲ့ table ကိုအလှတွေပြောင်းလို့ရတယ်ပြောင်းချင်လည်းပြောင်းလို့ရတယ်မပြောင်းချင်လည်းရတယ်ကိုအဆင်ပြေသလိုထားလို့ရတယ်ပေါ့နော်အဲ့တော့ပြောင်းမယ်ဆိုလည်းပြောင်းလို့ရတယ်တခုခုပြောင်းလိုက်ပေါ့နော်မပြောင်းချင်လည်းရတယ်ပြီးရင်တော့အဲ့ဒီမှာ total row ဆိုတာလေးကိုတော့တစ်ချက်ချစ်ပြရမယ် total row ဆိုတော့ total ပါတစ်ခါတည်းပေါင်းရအောင်ပေါ့နော်စသွင်းမယ်စီးရင်ဒီတရက်တလ2021စီးရင်ပေါ့နော်ဒါဆိုရင်တရက်ဒါလေးဇာတ်ကွက်ကလေးပြီးတယ်ဆိုရင်တော့တရက်တလ2021ရဲ့စီးရင်ကိုစသွင်းမယ် type ခဏထားခဲ့မယ် description မှာတော့ FRTN ကုမ္ပဏီပေါ့နော်ဒါကတော့ကိုလုပ်တဲ့ကုမ္ပဏီတွေနဲ့ရိုက်ထည့်လို့ရတယ်ဒါကတော့ဟိုပြပေးတဲ့သင်ပေးတဲ့ဗီဒီယိုလေးမလို့ဒီအဆင်ပြေတဲ့ကုမ္ပဏီနည်းကိုရှောက်ထည့်ထားတာပေါ့နော် value မှာကျတော့သူကဘယ်လောက်ထည့်ပေးမလဲဆိုတော့3024.8လို့ထည့်ပေးမယ်လွတ်ထားခဲ့တာက type ကိုလွတ်ထားခဲ့တယ် formula နဲ့သွင်းရမှာမို့လို့ analysis ကိုလွတ်ထားခဲ့တယ်ဟုတ်ပြီ type နေရာကိုသွားမယ် type နေရာမှာသုံးရမှာဒီ if function ဖြစ်တယ် if ကနှစ်ခုလေးတစ်ခုကိုရွေးမယ်ဆိုရင် if function ကိုသုံးရတယ်အဲ့တော့3024.8ဒီဘယ်ထက်ငယ်လဲ0ထက်ငယ်ခဲ့ရင်ဆို minus ဖြစ်လို့အဲ့ဒါ0ထက်ငယ်တဲ့ဟာတွေအားလုံးကြီး minus ဖြစ်ခဲ့ရင်တော့ automatic payment လို့ရွေးပေးရမယ်ဒါ minus ဖြစ်ခဲ့ရင် payment အပိုင်းကိုသွားပြီးတော့plus sign ဖြစ်ခဲ့ရင်တော့ receipt ဖြစ်တယ်ဆိုပြီးတော့မှသူ့ကိုကြိုပြီးတော့မှဝင်ခဲ့ရမယ်ဒါပေးတာနေကြတာပေါ့နော်ဒီ accounting တွေရဲ့ theory မှာပေးရတယ်ဆိုလို့ရှိရင် payment လို့ပြောပြီးတော့မှရတယ်ဆိုရင် receipt လို့ပြောတယ်ဆိုတော့သူက3024.8ဒီ plus sign ဖြစ်တဲ့အတွက်သူက receipt ကိုရွေးပေးသွားတယ်ပြီးရင် reference မှာ1ဆိုတာလေးကိုရိုက်ထည့်အဲ့တော့1ဆိုတာလေးကိုရိုက်ထည့်ပြီးတော့ J column လေးကိုသွားမယ် data တွေကြိုသွင်းလိုက်မယ်ပေါ့နော် data တွေကိုကြိုပြီးတော့မှဒီအပြင်ဘက်မှာ1 2 3 10ကိုသွားမဲ့data အားလုံး10ချက်ရှိတယ်စီးရင်သွင်းရမှာ10ချက်ရှိရဆိုတော့ဒီ10ချက်ကိုအပြင်မှာရိုက်ထည့်ထားလိုက်မယ်ပြီးရင်အဲ့ဒီ10ချက်ရဲ့အကြောင်းအရာလေးကိုလည်းအပြင်ဘက်မှာပဲရေးထားပြီးမယ်ဘာတွေဖြစ်မလဲ sales တွေဖြစ်မယ်နောက်မှ materials တွေဖြစ်မယ်ရောင်းလို့ရတာတွေ RIAL as materials ရောင်းလို့ရတယ် materials ကုန်ချမ်းပိုင်းတွေ delivery ရှိမယ် salary ရှိမယ်ဒါကတော့လစာအပိုင်းနေ establishment နေနောက်တစ်ခုက marketing အတွက်ပေးရမှာတွေ marketing အတွက်ပေးရမှာတွေ finance ကြောင့်ပေးရမှာတွေနောက် professional ဘိုင်းနေနောက် other professional ကြောင့်ပေးရမှာ sales materials delivery salary establishment marketing ပြီးရင် admin ဘိုင်းဒီနာလေးကို admin ဘိုင်းလေးထည့်ချင်တယ်ရုံးပိုင်းပေါ့နော်နောက် other ဆိုပြီးတော့မှအခြားအများကြီးရှိအောင်မှာပဲရှိမှာဖြစ်တဲ့အတွက် other တစ်ခွက်တော့ထားပေးလိုက်မယ်ပြီးရင်ဒီနှစ်ခွက်ကို select ပေးမယ်ပေးပြီးတော့ဘယ်ကိုသွားပေးမလဲဆိုတော့ formula တွေက define name မှာ
ဒီတစ်ခုချင်းစီကိုမရိုက်ခဲ့ပဲနဲ့တစ်ခါလေးဝင်သွားအောင်လို့ analysis တွေပဲအကွက်ကဟာလို့စင်းလေးတစ်ခါလေးတွင်းထားပေးလိုက်မယ် define names နာမည်အနေနဲ့ပေးထားလိုက်မယ်ပြီးရင် okay သွားထားလိုက်မယ်ဒါဆိုရင်1လို့ရိုက်ထည့်တယ်1လို့ရိုက်ထည့်တယ်ကဲအဲ့တော့ equal သွားမယ် formula လေးတွင်းထားမယ် equal မှာသူ့ကို data ရှာတာဖြစ်တဲ့အတွက် vlookup formula လေးနဲ့သွားမယ် vlookup ပေါ့နော်ပြီးရင်1ဆိုတာလေးကိုသွားမယ်အဲ့ဒီ1ဒီဘယ်နေရာမှာရှိရလဲအဲ့ဒီ1ဟာ save ဖြစ်တယ်ဆိုတာကို automatic ရွေးပေးဖို့အတွက်ကိုအဲ့ဒီ1က analysis table တွေကသွားမယ်analysis table တွေကသွားမယ် column ကနှစ်ခုတွေကရွေးချယ်တာဖြစ်တဲ့အတွက်1 2 2 column တွေကရွေးချယ်တာပဲဖြစ်တဲ့အတွက်2ပေါ့နော်ဘာလို့လဲဆိုတော့ဒီ reference နဲ့ analysis နှစ်ခုတည်းကိုပဲအလုံးလုံးမှာဖြစ်တဲ့အတွက် column 1 column 2လို့နှစ်ခုသူတို့ကိုသတ်မှတ်ပေးလိုက်တာဖြစ်တယ်ဒါကြောင့်ကိုသွားမှာက analysis တွေပဲအထည့်ရပဲဖြစ်တဲ့အတွက်2လို့သွားပြီးမယ်ပြီးလို့ရှိရင်တော့မဟုတ်ဘူးဆိုရင်တော့ false ဖြစ်မှာပေါ့နော်အဲ့တော့ဒီနေရာလေးမှာ2ဆိုတာရိုက်ထည့်ကြည့်ရအောင်2ဆိုတာရိုက်ထည့်ကြည့်ရင် materials ပေါ်လိမ့်မယ်3ရိုက်ထည့်ကြည့်မယ်4ရိုက်ထည့်ကြည့်မယ် automatic ရွေးချယ်ပြီးသွားပြီ6 7 8 9 10 1 2 3 4 5ပေါ့နော် automatic ရွေးချယ်ပြီးသွားခဲ့ကဲဒါဆိုရင်ကဏ္ဍလေးတွေရိုက်ထည့်ကြည့်အောင်ကဏ္ဍဒီ -32.85 လို့ပြောတဲ့အချိန်မှာဒီနေရာမှာပေးမှန်ပြောင်းသွားခဲ့တယ် minus ဖြစ်တဲ့အတွက်နောက်တစ်ခုကကြတော့ -17.25 ရိုက်ထည့်မယ်နောက် -500 ရိုက်ထည့်မယ် -36.85 -204 ဒါကတော့ကိုကအခုချိန်မှာတော့ formula နဲ့ဇယားကွက်ရဲ့ပုံစံလေးကိုပဲသင်လိုက်တာဖြစ်တယ် minus ကိုကဏ္ဍနဲ့ကိုရိုက်ထည့်လို့ရတယ် -15.8487 လို့ရိုက်ထည့်ပြီးမယ်minus 6.35 minus 200 minus 17.85 1258.52 1025 minus 1025 minus 85.6 minus 300 minus 124ဒါကတော့ तू ကဒီ15ကိုရွေးချယ်ထားတာအပေါင်းလုပ်ကြည့်လို့ရတဲ့ကဏ္ဍမဟုတ်အပေါင်းလုပ်ကြည့်လို့ရတဲ့ကဏ္ဍကိုလိုချင်နေဆိုရင်ဒီထက်ကနေ sum ဆိုတာလေးကိုရွေးပြလိုက်မယ်ဒါဆိုရင်သူ့ရဲ့အဖြေလေးထွက်သွားတယ်ပေါ့နော်date ထည့်မယ်ဆိုရင်တော့2ရက်တလ2021ဒါတလပိုင်းစီးရင်လို့ပဲသတ်မှတ်ထားလိုက်တော့မယ်အဲ့တော့သူ့ကိုလေဒီ transaction ကိုဆက်ဒီအောက်ကို drag လုပ်သွားမယ်ဆိုရင်ရက်တွေကလည်း automatic ဖြည့်သွားမှာပေါ့နော်ကဲပြီးလို့ရှိရင် n ဆိုတဲ့အကွက်ကလေးကိုသွားရအောင် m ဆိုတဲ့အကွက်ကလေးမှာ reference ဆိုတာလေးရိုက်ထည့်မယ်1ဆိုတာလေးရိုက်ထည့်မယ်အဲ့တော့ဒီမှာ sales က3025ရှိ24.8ရှိတယ်နောက်တစ်ခုကကြတော့ဒီနားမှာနောက်ထပ် sales တစ်ခုရှိတယ်125အဲ့နှစ်ခုကိုရွေးချယ်ပြီးတော့ပေါင်းမယ်ဆိုရင်ဒီမှာလေဒီ sum formula လေးသုံးပြီးရွေးချယ်ပြီးပေါင်းလို့ရတယ်အဲ့တော့ equal ဒီ sum ပေါ့နော်ဒီ sum ပြီးလို့ရှိရင်ဒီ h column ကို column 6ခုမြောက်လို့သတ်မှတ်ထားမယ်အဲ့တော့ဒီ sum ဒီပေါင်းချင်တာကတော့ဒီကနေစဘယ်အထိလဲဆို117အထိပေါ့နော်ဒီထဲကနေပြီးတော့မှရွေးချယ်ပြီးပေါင်းချင်တယ်ဘာကိုပေါင်းချင်တာလဲ column 6ဖြစ်တဲ့ 6တွေကိုပဲရွေးချယ်ပြီးပေါင်းချင်တယ်ပြီးလို့ရှိရင်ဒီ reference 1ဆိုတာဒီ6ကိုပဲညွှန်းတဲ့အတွက်6တွေကိုပဲရွေးချယ်ပြီးပေါင်းချင်တယ်လို့ပြောရင်ဒီမှာ3024နဲ့1258တခုကိုပေါင်းကြည့်ရင်4283.32ဆိုတာရတယ်ဒါဆို materials ပြီးလို့ရှိရင်သူ့ကိုကျန်တာတွေလည်းအဲ့တိုင်းပဲလိုက်ပေါင်းကြည့်လို့ရတယ် reference 2ကိုလည်းပေါင်းကြည့်လို့ရတယ်ဆိုတော့ reference တွေကိုအစုံတန်း10ခုရှိတဲ့အတွက်10ခုသွားလိုက်မယ်1 2 3 4 5 6 7 8 9 10ဒီကဏ္ဍကိုလည်း drag ဆွဲသွားလိုက်မယ်မရိုက်ချင်တော့တဲ့အတွက်ပေါ့နော်ကဲဒါဆိုရင် materials ကိုသွားမယ်ဆိုလည်းအဲ့တိုင်းပဲ equal ဒီ sum formula လေးသုံးလိုက်မယ်ခွဲစမယ်ပြီးလို့ရှိရင် date ကနေစမယ်အားလုံးဆွဲမယ်ပေါ်မှာခံမယ် value ဒီ6 column ကဖြစ်တယ်ဘာတွေကိုပဲရွေးချယ်ပြီးပေါင်းချင်တာလဲ reference 2ကိုပဲရွေးချယ်ပြီးပေါင်းချင်တယ်ဆို reference 2ကိုပဲရွေးချယ်ပြီးပေါင်းပြီးသွားလိမ့်မယ်နောက်
2235 equal D SUM sum being date ဟုတ်ပြီဘယ်ထည့်ရလဲ column 6ထည့်ရ comma ခံပေးမယ်ဘာကိုရွေးချယ်ပြီးပေါင်းသွားချင်တာလဲ reference ကိုရွေးချယ်ပြီးပေါင်းသွားချင်တယ်0.2.85 equal D ကလည်း professional ကလည်းတစ်ခုပဲဖြစ်တဲ့အတွက် minus 200ပဲဖြစ်ရမယ်နောက် other ကလည်းအဲ့ဒါပဲဖြစ်ရမယ်နောက် marketing ကတစ်ခု marketing လည်းတစ်ခုပဲဖြစ်တဲ့အတွက် minus 2ကိုပဲဖြစ်ရမယ် marketing လည်းတစ်ခုပဲ salaries က minus 100 minus salary မှာကမှားနေရနော် minus 800နောက်ဆိုအနှုတ်300နဲ့အနှုတ်900ဆိုတော့အနှုတ်800ပေါ့နော်အဲ့တော့ဒီကဏ္ဍလေးနှစ်ခုကညီသွားတယ်ဆိုမှန်တယ်ပေါ့နော်အခု formula လေးတွင်းတာတစ်ချက်မှားသွားတဲ့အတွက်တွက်ပြီးသားပုံစံလေးနေပဲတစ်ချက်ပြပေးမယ်ဒီလိုလေးဖြစ်ရမယ်ပေါ့နော်1810နဲ့ဒီက1810သူတို့နှစ်ခုတူနေရမယ်ပေါ့နော်တူနေရင်မှန်တယ်မတူရင်မှားတယ် formula ကတော့မှားစရာအကြောင်းရှိပေါ့နော်အဲ့ formula လေးနဲ့ပဲရိုက်ပြီးတော့မှတွင်းကြည့်လိုက်မယ်ကဲဒါဆိုရင်ပြီးရင်ခေါင်းစဉ်လေးတက်ပြီးမယ်ပေါ့နော် cash book for January လို့တက်ပြီးမယ်ပြီးရင်တော့ဒီမှာသူ့ကိုဘိုးချယ်လို့ရတယ်နောက်တစ်ခါကျတော့ increase အလေးနဲ့ကြီးသွားလို့ရတယ်โอเคဒါဆိုရင်ဒီနေ့က cash book ဘာကိုတင်သွား cash book ပေါ့နော် Excel နဲ့ cash book စီးရင်သွင်းတဲ့အကြောင်းလေးကိုပြောသွားတယ်ဒီအကြောင်းကနေတင်တာပါ